1908 ခုနှစ်မှာကမ္ဘာအချမ်းသာဆုံးပုဂ္ဂိုလ်ကြီးတူဟာလူငယ်သတင်းတောက်တစ်ယောက်ကိုထူးဆန်းတဲ့ကမ်းလှမ်းချက်တစ်ခုလုပ်ခဲ့ပါတယ်။အဲ့ဒီတထေးကြီးကတော့အန်ဒရူးကာနဂီဖြစ်ပြီးသတင်းတောက်လေးကတော့နပိုလီယန်ဟီးပါပဲ။ကာနဂီကသူ့ကိုခုလိုပြောခဲ့တယ်။မင်းသာနောက်ထပ်အနှစ်20လောက်အချိန်ပေးပြီးဒီကမ္ဘာပေါ်မှာအောင်မြင်ဆုံးပုဂ္ဂိုလ်တွေကိုလေ့လာမယ်ဆိုရင်အောင်မြင်မှုရဲ့နောက်ွယ်ကလှုပ်ဝက်ချက်ကိုမင်းရှာဖွေတွေ့ရှိနိုင်လိမ့်မယ်။ဟီးကလည်းဒီစိန်ခေါ်မှုကိုလက်ခံခဲ့ပါတယ်။နောက်ထပ်10စုနှစ်2ခုအတွင်းမှာသူဟာဟန်နရီဖော့ဒ်သောမတ်အက်ဒီဆန်တို့အပါအဝင်အမေရိကန်ရဲ့ဩဇာအရှိဆုံးတီထွင်သူတွေလုပ်ငန်းရှင်တွေနဲ့စီးပွားရေးခေါင်းဆောင်900ကျော်ကိုတွေ့ဆုံမေးမြန်းခဲ့ပါတယ်။သူရှာဖွေတွေ့ရှိခဲ့တဲ့အရာကသူ့ကိုအံ့အားသင့်သွားစေပါတယ်။အောင်မြင်မှုဆိုတာတိုက်ဆိုင်မှုတသက်မဟုတ်ပါဘူး။ကမ္ဘာအောင်မြင်ဆုံးသူတွေဟာတူညီတဲ့စိတ်နေစိတ်ထားပုံစံများကိုကျင့်သုံးနေကြတာကိုသူတွေ့ခဲ့ရပါတယ်။အဲ့ဒီပုံစံတွေကိုစုစည်းလိုက်တဲ့အခါကမ္ဘာဩဇာအရှိဆုံးစာအုပ်တစ်ခုဖြစ်တဲ့ Think and Grow Rich ထွက်ပေါ်လာခဲ့ပါတယ်။ဒါပေမဲ့စိတ်ဝင်စားစရာကောင်းတဲ့အချက်ကတော့ဒီစာအုပ်ဟာငွေကြေးအကြောင်းသက်သက်ကိုပဲရေးထားတာမဟုတ်ပါဘူး။ဒီထက်ပိုမိုစွမ်းအားကြီးတဲ့အရာတစ်ခုဖြစ်တဲ့သင်ရဲ့အတွေးတွေကသင်ရဲ့လက်တွေ့ဘဝကိုဘယ်လိုမျိုးလှုပ်ဝက်စွာထိန်းချုပ်နေတယ်လဲဆိုတာကိုဖော်ပြထားတာပါ။ဒီစာအုပ်ထဲကအယူအဆတစ်ခုဟာအောင်မြင်မှုပေါ်ထားရှိတဲ့သင်ရဲ့အမြင်ကိုအမြင့်ပြတ်ပြောင်းလဲပြနိုင်ပါတယ်။ထူးခြားတာတစ်ခုကတော့စာအုပ်ထဲမှာပါတဲ့နိယာမ73ချက်ထဲမှာကျန်တဲ့အချက်အားလုံးကိုတိတ်တဆိတ်ထိန်းချုပ်ထားတဲ့အဓိကနိယာမတစ်ခုရှိနေတာပါပဲ။စာဖတ်သူတော်တော်များများကတော့ဒီအချက်ကိုသတိမထားမိပဲကြော်သွားတတ်ကြပါတယ်။အဲ့ဒီထိုးဝက်ချက်ကဘာလဲဆိုတာကိုခဏနေရင်ဆက်ပြီးလေ့လာကြည့်ကြရအောင်ပါ။လူအများစုသတိမထားမိတဲ့ဟရိုဝက်နိယာမလူတော်တော်များများကတော့ဒီစာအုပ်ဟာအောင်မြင်မှုအတွက်ကျင့်ဝတ်73ချက်ကိုသင်ကြားပေးတယ်လို့ပဲထင်တတ်ကြပါတယ်။ဒါပေမဲ့နပိုလီယန်ဟေးကတော့အဲ့ဒီအချက်အားလုံးဟာပုံမနှဆိုင်တဲ့အခြေခံစည်းမျဉ်းတစ်ခုပေါ်မှာတိစောက်ထားတယ်လို့ယုံကြည်ခဲ့ပါတယ်။အဲ့ဒါကတော့တင့်ရဲ့စိတ်ထဲကိုထက်ကတလဲလဲရိုက်သွင်းပေးနေတဲ့အရာတွေဟာတင့်ရဲ့ဖြစ်တည်မှုဖြစ်လာလိမ့်မယ်ဆိုတာပါပဲ။အတွင်းစိတ်ကအတွေးတွေဟာယုံကြည်ချက်တွေဖြစ်လာတယ်။ယုံကြည်ချက်တွေဟာလှုပ်ဆောင်ချက်တွေဖြစ်လာတယ်။လှုပ်ဆောင်ချက်တွေဟာရလဒ်တွေအဖြစ်ပြောင်းလဲသွားတယ်။တင်နေ့စဉ်နေ့တိုင်းကိုထက်ကတလဲလဲပြောနေမိတဲ့ယူဆတွေကိုပြန်ပြီးဆန်းစစ်ကြည့်ဘူးပါသလား။အချိန်ကြာလာတာနဲ့အမျှအဲ့ဒီအတွေးတွေဟာသင်ဘဝရဲ့ဥတီယာလမ်းကြောင်းကိုတိတ်တဆိတ်ပုံဖော်သွားပါလိမ့်မယ်။တနည်းအားဖြင့်ပြောရရင်သင်ရဲ့အနာဂတ်ဆိုတာသင်စိတ်ထဲကိုနေ့စဉ်ခွင့်ပြုပေးနေတဲ့အတွေးအမြင်တွေကနေတိတ်တဆိတ်ဖန်တီးနေတဲ့အရာတစ်ခုပဲဖြစ်ပါတယ်။ဒီအချက်ကပဲပထမဆုံးနိယာမစီကိုခေါ်ဆောင်သွားပါတော့တယ်။နိယာမ1ပြင်းပြတဲ့ဆန္ဒကြီးကျယ်တဲ့အောင်မြင်မှုတိုင်းဟာတောက်လောင်နေတဲ့ဆန္ဒတစ်ခုကနေပဲစတင်တာပါ။အခက်အခဲတွေနဲ့ရင်ဆိုင်ရတဲ့အခါမှာတော့သင်စိတ်ထဲကနေဘလို့မှထုတ်ပြလို့မရနိုင်အောင်ရှင်းလင်းပြတ်သားတဲ့ပန်းတိုင်တစ်ခုရှိနေတာကိုမြင်အောင်ကြည့်လိုက်ပါဒါဟာရိုးရိုးတန်းတန်းလိုချင်အောင်တတ်ဆန္ဒမဟုတ်ပါဘူးဝေဝေဝါးဝါမျှော်လင့်ချက်တစ်ခုလည်းမဟုတ်ပါဘူးဒါဟာသင်စိတ်ကိုအမြဲတမ်းလွှမ်းမိုးထားနိုင်အောင်ဆူရှာထက်သန်ပြီးပြတ်သားတဲ့ပန်းတိုင်မျိုးဖြစ်ရပါမယ်နပိုလီယန်ဟီးဟာအောင်မြင်သူတွေကိုလေ့လာတဲ့အခါစိတ်ဝင်စားစရာအချက်တစ်ခုကိုသတိထားမိခဲ့ပါတယ်အဲ့ဒီလူတွေဟာပါရမီရှိုံနဲ့မဟုတ်ပါဘူးသူတို့ရဲ့ရည်မှန်းချက်ပေါ်မှာယူသွဆွဲလန်းမှု obsession ရှိကြတာပါဥပမာအားဖြင့်သောမတ်အက်ဒီဆန်ဟာလျှက်စစ်မီးသီးကိုတီထွင်ဖို့ကြိုးစားတော့ကအကြိမ်ပေါင်းထောင်ချီပြီးရှုံးနိမ့်ခဲ့တယ်လို့ဆိုကြပါတယ်လူအများစုဆိုရင်တော့လက်လျှော့သွားကြမှာအသေးကြပါပဲဒါပေမဲ့အက်ဒီဆန်ကတော့ရှုံးနိမ့်မှုတိုင်းကိုအမြင်တစ်မျိုးနဲ့ကြည့်ခဲ့ပါတယ်သူကငါကြာရှုံးခဲ့တာမဟုတ်ဘူးအလုံးမဖြစ်တဲ့နီလန်မောင်းထောင်ချီကိုရှာဖွေတွေ့ရှိခဲ့တာလို့နာမည်ကျော်စကားကိုပြောခဲ့ပါတယ်ဒီလိုမျိုးမလျှော့သောဇွဲလုံးလားဆိုတာတင့်ရဲ့ဆန္ဒကလုံလောက်အောင်ပြင်းပြနေမှသာဖြစ်ပေါ်လာနိုင်တာမျိုးဖြစ်ပါတယ်နိယာမနှင့်ယုံကြည်မှုကစိတ်ကိုပုံဖော်ပေးတယ်ပြင်းပြတဲ့ဆန္ဒတစ်ခုတည်းနဲ့တည်းမလုံလောက်သေးပါဘူးတင့်မှာယုံကြည်ချက်လည်းရှိဖို့လိုအပ်ပါတယ်နပိုလီယန်ဟေးကဒီနိယာမကို faith လို့ခေါ်ခဲ့ပါတယ်ဒါပေမဲ့သူဆိုလိုတာကဘာသာရေးဆိုင်ရာယုံကြည်ကိုးကွယ်မှုကိုပြောတာမဟုတ်ပါဘူးသူဆိုလိုတာကလက်ရှိမှာမရှိသေးတဲ့အနာဂတ်တစ်ခုကိုအမှန်တကယ်ဖြစ်လာလိမ့်မယ်လို့ယုံကြည်နိုင်စွမ်းရှိခြင်းကိုဆိုလိုတာပါယနေ့ခေတ်စိတ်ပညာရှင်တွေကတော့ဒါကိုမိမိကိုယ်ကိုယုံကြည်မှု self efficacy လို့ခေါ်ကြပါတယ်အရာတစ်ခုခုဖြစ်နိုင်တယ်လို့သင်ခိုင်မာယုံကြည်လိုက်တဲ့အခါသင်ရဲ့အုံနောက်ဟာအဲ့ဒါကိုအကောင့်ထဲပေါ်ဖို့နည်းလမ်းတွေကိုစတင်ရှာဖွေပါတော့တယ်ဒါပေမဲ့အရာတစ်ခုခုကမဖြစ်နိုင်ဘူးလို့သင်ယုံကြည်လိုက်ရင်တော့သင်အုံနောက်ဟာအဖြေရှာဖွေနေခြင်းကိုချက်ချင်းရပ်တန့်လိုက်ပါတယ်သင်ရဲ့ယုံကြည်မှုစနစ် belief system ဆိုတာလက်တွေ့ဘဝကိုကြည့်တဲ့အလင်းစစ်ကရိယာ filter တစ်ခုလိုပါပဲသင်ဘာကိုယုံကြည်တယ်လဲဆိုတာအပေါ်မူတည်ပြီးသင်ရှိကအခွင့်အလမ်းတွေကိုမြင်နိုင်စွမ်းရှိမရှိဆုံးဖြတ်ပေးသွားတာဖြစ်ပါတယ်နိယာမ3အုံနောက်ကိုပြန်လဲပုံစံသွင်းခြင်း
နပိုလီယန်ဟဲလ်ဟာလူသားတို့ရဲ့စိတ်အာရုံနဲ့ပတ်သက်ပြီးအလွန်အံ့ဩစရာကောင်းတဲ့အမှန်တရားတစ်ခုကိုရှာဖွေတွေ့ရှိခဲ့ပါတယ်။အဲ့ဒါကတော့ကျွန်တော်တို့ရဲ့စိတ်အောက်ခြေအလွှာ subconscious mind ဟာထက်ကတလဲလဲတွေးတောနေတဲ့အတွေးတွေနဲ့တကယ်လက်တွေ့ဘဝကိုခွဲခြားနိုင်စွမ်းမရှိဘူးဆိုတာပါပဲ။အကယ်၍သင်ဟာအတွေးတစ်ခုကိုလုံလောက်တဲ့အချိန်အတိုင်းတာအထိထက်ကတလဲလဲရိုက်သွင်းနေမယ်ဆိုရင်အဲ့ဒီအတွင်းစိတ်ကယုံကြည်မှုပဲဖြစ်ဖြစ်တန်တရားပဲဖြစ်ဖြစ်သင်အုံနောက်ကအဲ့ဒါကိုအမှန်တရားအဖြစ်စတင်သတ်မှတ်လိုက်ပါတယ်။ဒီနေရာမှာအဓိကအချက်ကပြင်းပြတဲ့ခံစားချက်ပါပဲဘလို့အတွေးမျိုးကိုမဆိုစိတ်လှုပ်ရှားမှုခံစားချက်အပြည့်နဲ့ထက်ကတလဲလဲတွေးတောနေမယ်ဆိုရင်အဲ့ဒီအတွေးဟာသင်ရဲ့မသိစိတ်ထဲကိုစိတ်ဝင်သွားပြီးသင်ရဲ့ပင်ကိုယ်စရိုက် identity ကိုစတင်ပုံဖော်ပါတော့တယ်။ဒါကြောင့်လဲထိတ်တန်းအားကစားသမားတွေဟာပြိုင်ပွဲဝင်ခင်သူတို့ရဲ့အောင်ပွဲကိုစိတ်ကူးထဲမှာကြိုတင်ပြီးအချိန်ချင်းပုံဖော်ကြည့်ကြတာပါ။အောင်မြင်တဲ့လုပ်ငန်းရှင်တွေဟာသူတို့ရဲ့အနာဂတ်အောင်မြင်မှုကိုလက်တွေ့ဖြစ်နေသလိုမျိုးထက်ကတလဲလဲစိတ်ကူးယဉ်ကြည့်ကြတာပါ။အချိန်ကြာလာတာနဲ့အမျှသင်အုံနောက်ဟာအဲ့ဒီစိတ်ကူးအာရုံကိုလက်တွေ့အစစ်မှန်လို့ထင်မှတ်ပြီးစတင်လှုပ်ဆောင်လာပါတယ်။အဲ့ဒီအခါမှာသင်ရဲ့အပြုအမူတွေဆုံးဖြတ်ချက်တွေဟာအလိုလျောက်ပြောင်းလဲလာပြီးသင်ရည်မှန်းချက်စီကိုမတိမတာဥတည်သွားပါတော့တယ်။တနည်းအားဖြင့်ပြောရရင်သင်ဖြစ်ချင်တဲ့ပုံစံကိုသင်အုံနောက်ထဲမှာအရင်ဆုံးကြိုတင်ပြီးပုံစံသွင်း program ယူလိုက်ခြင်းပဲဖြစ်ပါတယ်။နေရာမှာလေးတည်တံ့ကျွမ်းကျင်မှုအသိပညာနပိုလီယန်ဟေးရဲ့သူတေသနာပြုချက်တွေထဲမှာနောက်ထပ်အားအသင့်စရာကောင်းတဲ့အချက်တစ်ချက်ရှိပါသေးတယ်။အဲ့ဒါကတော့ကြွယ်ဝချမ်းသာမှုဆိုတာအထွေထွေဘုဟုတုတရှိုံနဲ့ရခဲ့တယ်ဆိုတာပါပဲ။စာသင်ကျောင်းတွေမှာသင်ကြားပေးတဲ့ဘုဟုတုတတွေဟာအခြေခံအားဖြင့်အရေးကြီးပေမဲ့တကယ်တမ်းအောင်မြင်ကျော်ကြားသူတွေဟာသူတို့ရဲ့နယ်ပယ်အသီးသီးမှာတည်တံ့ကျွမ်းကျင်မှုကိုတိစောက်ခဲ့ကြတာပါ။ဥပမာအားဖြင့်ကြည့်မယ်ဆိုရင်အင်ဂျင်နီယာတွေဟာနည်းပညာပိုင်းဆိုင်ရာကျွမ်းကျင်မှုတွေကိုအထူးပြုလေ့လာကြပါတယ်။လုပ်ငန်းရှင်တွေဟာအခွင့်အလမ်းတွေကိုဘယ်လိုရှာဖွေဖော်ထုတ်ရမလဲဆိုတဲ့အတတ်ပညာကိုကျွမ်းကျင်ကြတယ်။ယင်းဒီမြုပ်နှံသူတွေဟာဘဏ္ဍာရေးစနစ်တွေနဲ့ငွေကြေးစည်းစိမ်မှုတွေကိုအသေးစိတ်နားလည်ကြတယ်။အသိပညာဆိုတာသူ့လိုစွမ်းအားမဟုတ်ပါဘူး။အသိပညာကိုတိကျတဲ့ပန်းတိုင်တစ်ခုစီဥတည်ပြီးလက်တွေ့အသုံးချလိုက်တဲ့အခါမှသာလွန်စွာစွမ်းအားကြီးမားတဲ့အရာတစ်ခုဖြစ်လာတာပါ။လူအများစုဟာဘုသူတ္တတွေအများကြီးရှိနေပေမဲ့ဘာလို့မချမ်းသာကြတာလဲ။အဖြေကတော့ရှင်းပါတယ်။သူတို့မှရှိတဲ့အသိပညာတွေကိုစုစည်းပြီးခိုင်မာတဲ့အစီအစဉ်တစ်ခုအဖြစ်ပြောင်းလဲဖို့ပြက်ကွက်နေကြလို့ပါပဲ။အောင်မြင်သူတွေကတော့သူတို့သိထားတဲ့အရာတွေကိုဘလို့ငွေဖော်ရမလဲဆိုတာကိုကောင်းကောင်းကြီးနားလည်ကြပါတယ်။နေရာမှာငါစိတ်ကူးစိတ်တန်းကအခွင့်အလမ်းကိုဖန်တီးပေးတယ်။နပိုလီယန်ဟေးကစိတ်ကူးစိတ်တန်းကိုစိတ်ရဲ့အလုပ်ယုံလို့တင်စားခေါ်ဆိုခဲ့ပါတယ်။ဘာလို့လဲဆိုတော့လူသားတွေရဲ့အောင်မြင်မှုအစီအစဉ်မှန်သမျှဟာဒီနေရာမှာပဲပုံချမ်းဆွဲထုစစ်ပုံဖော်ကြရလို့ပါပဲ။ကျွန်တော်တို့ပတ်ဝန်းကျင်မှာမြင်တွေ့နေရတဲ့ကုမ္ပဏီတိုင်းထုတ်ကုန်ပစ္စည်းတိုင်းတီထွင်မှုတိုင်းဟာတစ်ချိန်ကတော့တစုံတစ်ယောက်ရဲ့စိတ်ကူးထဲမှာအတွေးတစ်ခုအဖြစ်နဲ့ပဲစတင်တည်ရှိခဲ့တာပါ။ဒီနေ့ခေတ်ကမ္ဘာကြီးကိုပြောင်းလဲပစ်လိုက်တဲ့နည်းပညာကုမ္ပဏီကြီးတွေတောင်မှအစပိုင်းမှာတော့လူတစ်ယောက်ကစိတ်ကူးရင်ပြီးတတိရှိအကောင့်ထဲပေါ်ခဲ့တဲ့ရိုးရှင်းတဲ့ယူဆလေးတွေသာဖြစ်ပါတယ်။စိတ်ကူးစိတ်တန်းဆိုတာပြင်းပြတဲ့ဆန္ဒကိုလက်တွေ့ဖြစ်နိုင်ခြေအဖြစ်ပြောင်းလဲပေးလိုက်တဲ့တရားတစ်ခုပါပဲ။ဒါပေမဲ့စိတ်ကူးရင်နေုံတတ်နဲ့တော့မလုံလောက်သေးပါဘူး။အခုထိကျွန်တော်တို့ဆွေးနွေးခဲ့တဲ့နေရာမတွေဖြစ်တဲ့ဆန္ဒယုံကြည်မှုနဲ့စိတ်ကူးစိတ်တန်းဆိုတာတွေဟာစိတ်နေစိတ်ထား mindset အပိုင်းတွေပဲရှိပါသေးတယ်။နောက်လာမယ့်နေရာမှာကတော့ကျွန်တော်တို့အခုထိပြောပြခဲ့သမျှအခြားအလုံးကိုနားလည်ထားပါစေဦးတော့လူတော်တော်များများကြာရှုံးသွားတတ်ကြတဲ့အရေးကြီးဆုံးအလှည့်အပြောင်းအပိုင်းပဲဖြစ်ပါတယ်။နေရာမှာ6စနစ်တကျစီမံကိန်းချခြင်းစိတ်ကူးရတယ်ဆိုတာလွယ်ကူပါတယ်။ဒါပေမဲ့အဲ့ဒီစိတ်ကူးကိုလက်တွေ့အကောင့်တွေဖော်ခြင်းကတော့တကယ်ကိုခက်ခဲတဲ့အပိုင်းပါ။နပိုလီယန်ဟေးကအောင်မြင်တဲ့သူတွေကိုလေ့လာတဲ့အခါသူတို့ဟာစိတ်ကူးရင်ယုံနေမဟုတ်ပဲအဲ့ဒီစိတ်ကူးတွေကိုစနစ်တကျရှိတဲ့လုပ်ငန်းစီမံချက်တွေအဖြစ်ပြောင်းလဲပစ်ကြတာကိုသတိထားမိခဲ့ပါတယ်။ပြီးတော့သူရှာဖွေတွေ့ရှိခဲ့တဲ့အလွန်ရေးကြီးတဲ့အမှန်တရားတစ်ခုရှိပါသေးတယ်။အဲ့ဒါကတော့အောင်မြင်တဲ့စီမံကိန်းတိုင်းနှီးပါးဟာအစပိုင်းမှာကြာရှုံးတတ်ကြတယ်ဆိုတာပါပဲ။လူတော်တော်များများကတော့အစီအစဉ်တစ်ခုမအောင်မြင်တဲ့အခါငါ့ရည်မှန်းချက်ကမဖြစ်နိုင်ဘူးလို့ထင်ပြီးလက်လျှော့လိုက်ကြပါတယ်။ဒါပေမဲ့တကယ်တမ်းမှာတော့ကြာရှုံးခြင်းဆိုတာပိုင်းနိုင်ကမဖြစ်နိုင်ဘူးလို့ပြောတာမဟုတ်ပါဘူး။သင်ရဲ့စီမံကိန်းကိုပြန်လည်ပြင်ဆင်ဖို့လိုအပ်နေပြီလို့အချက်ပေးလိုက်တာပဲဖြစ်ပါတယ်။အောင်မြင်မှုဆိုတာတကယ်တော့အစီအစဉ်တစ်ခုကိုမလုပ်မဖြစ်မချင်းထက်ခါတလဲလဲပြုပြင်မုံမှန်နေခြင်းရဲ့ရလဒ်ပဲဖြစ်ပါတယ်။စီမံကိန်းတစ်ခုကြာရှုံးသွားရင်နောက်ထပ်စီမံကိန်းတစ်ခုကိုအစားထိုးပါ။အဲ့ဒါမှမရသေးရင်နောက်ထပ်တစ်ခုထပ်လုပ်ပါ။အောင်မြင်တဲ့သူတွေဟာသူတို့ရဲ့ပန်းနိုင်ကိုဘယ်တော့မှအရှုံးမပေးဘဲသူတို့ရဲ့နီးလန်းတွေကိုသာအမြဲတမ်းပြောင်းလဲတိုးတက်အောင်လှုပ်ဆောင်သွားကြတာပါ။နေရာမှာ9ပြတ်သားတဲ့ဆုံးဖြတ်ချက်အောင်မြင်သူတွေနဲ့မအောင်မြင်သူတွေကြားကအကြီးမားဆုံးကွာခြားချက်တစ်ခုကတော့ဆုံးဖြတ်ချက်ချတဲ့မြန်နှုန်းပါပဲ
နပိုလီယန်ဟေးလေးလာမိသလောက်အောင်မြင်တဲ့သူတွေဟာဆုံးဖြတ်ချက်ကိုမြန်မြန်ချတတ်ကြတယ်။ချပြီးသားဆုံးဖြတ်ချက်ကိုပြောင်းလဲဖို့လိုအပ်လာရင်လည်းအလွန်နှိမ့်ကွေးစွာတေချာစဉ်းစားပြီးမှပြောင်းလဲတတ်ကြတယ်။မောင်မြင်သူတွေကတော့အဲ့ဒီချက်နဲ့ပြောင်းပြန်ပါပဲ။သူတို့ဟာအမြဲတမ်းတွေးဝေတုံဆိုင်နေတတ်ကြပါတယ်။မိမိကိုယ်ကိုယုံကြည်မှုမရှိဘဲတန်တရားတွေများနေတတ်ကြသလိုသူတို့ဘာရဲ့အမြင်တွေဝေဖန်မှုတွေကသူတို့ရဲ့လှုပ်ဆောင်ချက်တွေကိုထိန်းချုပ်သွားအောင်ခွင့်ပြုထားတတ်ကြပါတယ်။ကျွန်တော်တို့မှတ်သားထားရမှာကတွေဝေတုံဆိုင်ခြင်းဆိုတာကြာရှုံးခြင်းထက်တောင်ပိုပြီးအန္တရာယ်ကြီးပါတယ်။ကြာရှုံးမှုကတင့်ကိုသင်ခန်းစာတစ်ခုခုပေးနိုင်ပေမဲ့ဆုံးဖြတ်ချက်မချနိုင်ဘဲတွေဝေနေခြင်းကတော့တင့်ရှိကအခွင့်အလမ်းတွေကိုဘာမှမလုပ်ဖြစ်ခင်ပါတယ်တိတ်တိတ်ဆိတ်ဖြည့်ဆည်းပစ်လိုက်တာကြောင့်ပဲဖြစ်ပါတယ်။နေရာမှာရှစ်ဇွဲလုံးလနပိုလီယန်ဟေးကဇွဲလုံးလဆိုတာပြင်းပြတဲ့ဆန္ဒနဲ့အောင်မြင်မှုတို့ကိုဆက်သွယ်ပေးထားတဲ့တရားသစဉ်ဖြစ်တယ်လို့ယုံကြည်ခဲ့ပါတယ်။လူတော်တော်များများဟာအောင်မြင်မှုရဖို့ခြေလမ်းအနှဲငယ်အလိုမှာတင်လက်လျှော့သွားတတ်ကြပါတယ်။တင်ကိုယ်တိုင်လည်းအရာတစ်ခုခုကခက်ခဲလွန်းလို့အရှုံးပေးဖို့အကြိမ်ကြိမ်ကြံစည်ခဲ့မှုတဲ့အချိန်တွေကိုပြန်တွေးကြည့်လိုက်ပါ။တကယ်တော့အဲ့ဒီအချိန်ဟာအောင်မြင်မှုရဲ့အနည်းဆုံးအချိန်ဖြစ်နေတတ်ပါတယ်။ဇွဲရှိသူတွေကတော့တိုးတက်မှုတွေနှိမ့်ကွေးနေပါစေ။အခြေအနေတွေခက်ခဲနေပါစေ။ရှေ့ကိုဆက်လန်းဖို့ဘယ်တော့မှမမေ့ပါဘူး။ဇွဲလုံးလဆိုတာယာယီရှုံးနိမ့်မှုတွေကိုရေရှည်အောင်မြင်မှုတွေအဖြစ်ပြောင်းလဲပေးနိုင်တဲ့တခုတည်းသောစွမ်းအားပဲဖြစ်ပါတယ်။နေရာမှာကိုပညာရှင်များစုစည်းခြင်းနပိုလီယန်ဟေးရဲ့သုတေသနပြုချက်တွေထဲမှာစွမ်းအားအရှိဆုံးရှာဖွေတွေ့ရှိမှုတစ်ခုကတော့ Mastermind လို့ခေါ်တဲ့အကျိုးသက်ရောက်မှုပဲဖြစ်ပါတယ်။ရည်မှန်းချက်တူညီတဲ့လူနှစ်ယောက်ဒါမှမဟုတ်နှစ်ယောက်ထက်ပိုတဲ့သူတွေဟာစိတ်တူကိုယ်တူပူးပေါင်းလှုပ်ဆောင်ကြတဲ့အခါသူတို့ရဲ့ပေါင်းစပ်လိုက်တဲ့အသိဉာဏ်ဟာတူးချင်းစီမှာရှိနေတဲ့အသိဉာဏ်ထက်ပိုမိုကြီးမားတဲ့တတိယအသိဉာဏ်တစ်ခုကိုဖန်တီးပေးလိုက်သလိုမျိုးစွမ်းရည်တွေထွက်ပေါ်လာတတ်ပါတယ်။ဒါကြောင့်လဲကမ္ဘာကျော်ကုမ္ပဏီကြီးတွေကြီးကျယ်တဲ့အောင်မြင်မှုတွေကိုလူတစ်ယောက်တည်းကပဲတိစောက်ခဲ့တာမျိုးအလွန်ရှားပါးလာပါတယ်။တကယ်တမ်းမှာအောင်မြင်မှုဆိုတာစွမ်းအားရှိတဲ့ပူးပေါင်းဆောင်ရွက်မှု collaborations တွေကပဲပေါက်ဖွာလာတာပါ။အသိဉာဏ်ချင်းဖလှယ်ခြင်းအတွေ့အကြုံချင်းမျှဝေခြင်းနဲ့အပြန်အလှန်အားပေးကူညီခြင်းတွေကနေတဆင့်တင်တယောက်တည်းမဖြေရှင်းနိုင်တဲ့အခက်အခဲတွေကိုအလွယ်တကူကျော်ဖြတ်သွားစေနိုင်ပါတယ်။တနည်းအားဖြင့် mastermind ဆိုတာတင့်ရဲ့အောင်မြင်မှုခရီးကိုအချိန်မြင့်တင်ပေးမယ်အချိန်မြင့်ဆက်တစ်ခုပါပဲ။နေရာမှာ30စွမ်းရည်ကိုအသွင်ပြောင်းလဲခြင်းနပိုလီယန်ဟေးဟာလူသားတွေကိုလှုံ့ဆော်ပေးတဲ့အပြင်းထန်ဆုံးစွမ်းအားစုတွေထဲမှာလိန်စွမ်းရည်ဟာတစ်ခုပါဝင်ဖြစ်တယ်လို့ယုံကြည်ခဲ့ပါတယ်။ဒါပေမဲ့သူဆိုလိုတာကကာမဂုဏ်ခံစားမှုတတ်ကိုပြောတာမဟုတ်ပါဘူး။သူဆိုလိုတာကလူသားတွေရဲ့ပြင်းထန်တဲ့စိတ်ခံစားမှုစွမ်းရည်တွေကိုတီထွင်ဖန်တီးမှုရည်မှန်းချက်ကြီးမားမှုနဲ့အလုတ်စွမ်းဆောင်ရည်တွေစီလမ်းကြောင်းပြောင်းပြီးအသုံးချလို့ရတယ်ဆိုတဲ့အချက်ပါ။ Hill ကဒီဖြစ်စဉ်ကိုလိန်စွမ်းရည်အသွင်ပြောင်းလဲခြင်းလို့ခေါ်ဆိုခဲ့ပါတယ်။သူ့ရဲ့သုတေသနပြုချက်အရအလွန်အောင်မြင်တဲ့ခေါင်းဆောင်တော်တော်များများမှာထူးခြားပြင်းထန်တဲ့စိတ်လှုပ်ရှားမှုစွမ်းရည်တွေရှိနေတတ်ကြပါတယ်။အဲ့ဒီစွမ်းရည်တွေကိုစီးပွားရေးအမှုပညာဒါမှမဟုတ်တီထွင်ဖန်တီးမှုတွေတဲကိုစနစ်တကျစီစဉ်စေလိုက်တဲ့အခါအမခန်းအောင်မြင်မှုတွေကိုဖြစ်ပေါ်စေပါတော့တယ်။ဒီလိုစိတ်လှုပ်ရှားမှုအရှိန်ဟုန်ဟာတာမန်စူးစမ်းမှုကိုပင်ဘယ်သူမှတားဆီးလို့မရတဲ့မယမနာအရှိန်ဟုန်အဖြစ်ပြောင်းလဲပေးနိုင်စွမ်းရှိပါတယ်။အခုဆိုရင်ကျွန်တော်တို့ဟာအစောပိုင်းကပြောခဲ့တဲ့ကြံတဲ့နေရာမှာအားလုံးကိုနောက်ွယ်ကနေတစ်စိတ်ထိန်းချုပ်ထားတဲ့အဓိကထရိုးဝက်ချက်စီကိုရောက်ရှိလာပါပြီ။ဒါဟာဘာလဲဆိုတော့ကျွန်တော်တို့ဆွေးနွေးခဲ့တဲ့ပြင်းပြတဲ့ဆန္ဒယုံကြည်မှုဇွဲလုံးလားနဲ့စိတ်ကူးစိတ်တမ်းဆိုတာတွေအားလုံးကိုတစ်ခုနဲ့တစ်ခုချိတ်ဆက်ပေးနေတဲ့အရင်းခံအင်အားစုဟာအဲ့ဒီအတွေ့တွေကိုတင့်ရဲ့မသိစိတ်ထဲမှာဘယ်လိုမျိုးပုံစံသွင်း program လုပ်ထားလဲဆိုတဲ့အချက်ပေါ်မှာပဲမူတည်နေတာဖြစ်ပါတယ်။အခုဆိုရင်တော့ဒီစာအုပ်တစ်အုပ်လုံးမှာစွမ်းအားအရှိဆုံးလို့ဆိုနိုင်တဲ့အယူအဆကိုကျွန်တော်တို့အတူတူဆက်လက်လေ့လာကြည့်ကြရအောင်ပါ။နေရာမှာ7မသိစိတ်အကယ်၍ကျွန်တော်တို့ရဲ့သိစိတ် conscious mind ကိုတင်မော်တစီရဲ့ပက်ကန်ရှင် captain လို့တင်စားမယ်ဆိုရင်မသိစိတ် subconscious mind ကတော့တင်မော်တစီလုံးကိုမောင်းနှင်ပေးနေတဲ့စက္ကန့်ကြီးနဲ့တူပါတယ်။ဒီမသိစိတ်ဟာတင်ဘဝရဲ့အရေးကြီးတဲ့အစိတ်ပိုင်းတွေဖြစ်တဲ့လေ့ကျင့်တွေခံစားချက်တွေအလိုလျောက်ပြုမှုပုံတွေနဲ့ဆုံးဖြတ်ချက်ချမှတ်မှုပုံစံတွေကိုထိန်းချုပ်ထားပါတယ်။နပိုလီယန်ဟေးရှာဖွေတွေ့ရှိခဲ့တာကတော့မသိစိတ်ဟာခံစားချက် emotion နဲ့ထပ်ခါတလဲလဲပြုလုပ်ခြင်း repetition အပေါ်မှာအပြင်းထန်ဆုံးတုံ့ပြန်တတ်တယ်ဆိုတာပါပဲ။တင်ဟာအတွေးတစ်ခုကိုစိတ်လှုပ်ရှားမှုအပြည့်နဲ့ခဏခဏတွေးတောနေမယ်ဆိုရင်အဲ့ဒီအတွေးဟာတင်ရဲ့ပင်ကိုယ်စရိုက် identity ရဲ့အစိတ်ပိုင်းတစ်ခုဖြစ်လာပါလိမ့်မယ်။ဆိုလိုတာကတော့ဒီနေ့တင်ထပ်ခါတလဲလဲတွေးနေတဲ့အတွေးတွေဟာမနှက်ဖြတ်မှာတင်ဘလို့လူမျိုးဖြစ်လာမလဲဆိုတာကိုတက်တက်စိတ်ပုံဖော်နေတာပါ။ဒါကြောင့်လဲကြောက်ရွံ့မှုတွေဟာလူတစ်ယောက်ရဲ့ဘဝကိုလွှမ်းမိုးသွားနိုင်တယ်လို့တစ်ဖက်မှာလည်းယုံကြည်မှုတတိနဲ့ရည်မှန်းချက်တွေကိုစနစ်တကျလေ့ကျင့်ယူလို့ရနေတာဖြစ်ပါတယ်။တင့်ရဲ့မသိစိတ်ဟာ
တင့်အတွေးတွေကိုအမြဲတမ်းနားထောင်နေပါတယ်အဓိကမေးခွန်းကတော့တင်ဟာတင့်ရဲ့မသိစိတ်ကိုနေ့စဉ်နေ့တိုင်းဘလို့အတွေးခေါ်မျိုးတွေနဲ့ပုံစံသွင်း program လုပ်နေတယ်လဲဆိုတာပါပဲတနည်းအားဖြင့်ပြောရရင်ဒါဟာစာအုပ်တုပ်အလုံးမှာအရေးကြီးဆုံးနိယာမဖြစ်နိုင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျန်တဲ့နိယာမတွေအလုံးလုံးနိုင်စွမ်းရှိမရှိကိုဒီမသိစိတ်ကပဲတက်တက်စိတ်ထိန်းချုပ်ပေးနေလို့ဖြစ်ပါတယ်နိယာမစနစ်အုံနောက်ဆိုတာအချက်အလက်ထုတ်လွှင့်ဖမ်းယူတဲ့စက်ရုံတစ်ခုနပိုလီယန်ဟေးမှာလူသားတွေရဲ့အုံနောက်နဲ့ပတ်သက်ပြီးအလွန်စိတ်ဝင်စားဖို့ကောင်းတဲ့အယူအဆတစ်ခုရှိခဲ့ပါတယ်သူကအုံနောက်ကအတွေးခေါ်တွေကိုထုတ်လွှင့်ပေးတဲ့ရေဒီယိုလွှင့်စက်တစ်ခုလိုရောပြန်လည်ဖမ်းယူပေးတဲ့ရေဒီယိုဖမ်းစက်တစ်ခုလိုပါအလုပ်လုပ်တယ်လို့ယုံကြည်ခဲ့ပါတယ်လူတွေကအနီးကပ်ပူးပေါင်းလှုပ်ဆောင်ကြတဲ့အခါအတွေးခေါ်ခြင်းမျှဝေတဲ့အခါနဲ့နက်နက်ရှိုင်းရှိုင်းပူးပေါင်းဆောင်ရွက်တဲ့အခါသူတို့ရဲ့အတွေးခေါ်တွေဟာတစ်ခုနဲ့တစ်ခုဟန်ချက်ညီလာပြီးထပ်တူကြခြင်း synchronize ဖြစ်လာတတ်ပါတယ်ဒီနေ့ခေတ်သိပ္ပံပညာမှာတော့ဒါကိုစုပေါင်းအသိဉာဏ် collective intelligence ဒါမှမဟုတ်လူမှုသိမြင်မှု social connection ဆိုတဲ့ယူဆတွေနဲ့လေ့လာနေကြပြီဖြစ်ပါတယ်ရိုးရိုးရှင်းရှင်းပြောရရင်အတွေးခေါ်တွေဆိုတာလူအချင်းချင်းချိတ်ဆက်ထားတဲ့ကွန်ရက်တွေကနေတဆင့်ပြန့်နှံ့သွားတာပါဆိုလိုတာကတော့တင့်ပတ်ဝန်းကျင်မှာရှိနေတဲ့သူတွေဟာတင့်ရဲ့တွေးခေါ်ပုံနဲ့တင့်ရဲ့အောင်မြင်မှုတွေအပေါ်မှာအကြီးအကျယ်လွှမ်းမိုးနေတယ်ဆိုတာပါပဲတင်အောင်နောက်ကဘလို့လိုင်းတွေကိုဖမ်းယူမလဲဆိုတာတင်တဲ့အတူရှိနေတဲ့သူတွေရဲ့အတွေးလိုင်းတွေအပေါ်မှာအများကြီးမူတည်နေပါတယ်ဒါကြောင့်အောင်မြင်ခြင်းရင်အောင်မြင်တဲ့အတွေးခေါ်ရှိသူတွေနဲ့ပတ်ဝန်းကျင်ကိုတည်ဆောက်ဖို့လိုအပ်တာဖြစ်ပါတယ်နိယာမ73စတ္ထမအာယုံနောက်ဆုံးနိယာမကိုတော့နပိုလီယန်ဟေးကစတ္ထမအာယုံလို့ဖော်ပြခဲ့ပါတယ်ယနေ့ခေတ်မှာတော့ကျွန်တော်တို့ကဒါကိုပင်ကိုယ်သိစိတ် intuition ဒါမှမဟုတ်အတွင်းစိတ်ရဲ့လမ်းပြမှုလို့ရိုးရိုးရှင်းရှင်းခေါ်ဆိုနိုင်ပါတယ်ဒါဟာသိစိတ်ထဲကနေတိုးတိုးလေးသတိပေးနေတဲ့အချက်ပေးတန်လေးတစ်ခုလိုပါပဲသူကတင့်ကိုဘာတွေသိအောင်ကူညီပေးမလဲဆိုရင်ပတ်ဝန်းကျင်မှာရှိနေတဲ့အခွင့်အလမ်းကောင်းတွေကိုသွားမဲ့လမ်းမှာရှိနေတဲ့အန္တရာယ်တွေပြီးတော့ခက်ခဲတဲ့ပြဿနာတွေကိုကျော်ဖြတ်ဖို့စမ်းသစ်တဲ့အဖြေတွေကိုကြိုတင်ပြီးခန်းစားသိရှိနိုင်အောင်ကူညီပေးတာပါဟေးလက်အဆိုအရလူတစ်ယောက်ဟာအရှိမပြောခဲ့တဲ့နိယာမတွေကိုကောင်းကောင်းကျွမ်းကျင်ပိုင်နိုင်လာတဲ့အခါမှာဒီပင်ကိုယ်သိစိတ်ဟာပုံမထက်မြက်လာတတ်ပါတယ်တင့်ရဲ့စိတ်ကိုစီကံရှိမှုယုံကြည်မှုဇွဲလုံးလနဲ့ပူးပေါင်းဆောင်ရွက်မှုတွေနဲ့လေ့ကျင့်ပေးထားတဲ့အခါတင်ဦးနောက်ဟာအခွင့်အလမ်းတွေနဲ့ဖြစ်နိုင်ခြေရှိတဲ့ပုံစံတွေကိုတာမန်စင်ကြံတော်တရား logic ထက်ပိုပြီးမြန်မြန်ဆန်ဆန်သတိပြုမိလာပါတယ်ပြင်ပကကြည့်ရင်ကံကောင်းခြင်းလို့ထင်ရတဲ့အရာတွေဟာတကယ်တော့သူတစ်ပါးတွေမြင်အောင်မကြည့်နိုင်တဲ့အခွင့်အလမ်းတွေကိုမြင်နိုင်စွမ်းရှိအောင်လေ့ကျင့်ပေးထားတဲ့ပြင်ဆင်ထားသောစိတ် trained mind ကနေပဲစဉ်သက်လာတာဖြစ်ပါတယ်တကယ်တော့ဒီစာအုပ်ဟာသူ့ရဲ့နာမည်အတိုင်းချမ်းသာအောင်ဘယ်လိုတွေးမလဲဆိုတာထက်ပိုပါတယ်အဓိကကတော့ကျွန်တော်တို့ရဲ့စိတ်ကလက်တွေ့ဘဝကိုဘယ်လိုပုံဖော်နေသလဲဆိုတာကိုနားလည်ဖို့ပါဒါကိုပြန်ကြည့်မယ်ဆိုရင်တင့်ရဲ့အတွေးတွေကတင့်ရဲ့ယုံကြည်ချက်ကိုပြောင်းလဲစေတယ်တင့်ရဲ့ယုံကြည်ချက်တွေကတင့်ရဲ့လှုပ်ဆောင်ချက်တွေကိုလွှမ်းမိုးစေတယ်အဲ့ဒီလှုပ်ဆောင်ချက်တွေကပဲတင့်ရဲ့ဘဝတစ်ခုလုံးကိုတိဆောက်သွားတာပါဒါကြောင့်အောင်မြင်မှုအတွက်အကြီးမားဆုံးအတားအဆီးဟာတင့်ပတ်ဝန်းကျင်ကကဘာကြီးမဟုတ်ပါဘူးတင့်ရဲ့စိတ်ထဲမှာကိန်းရောက်နေတဲ့ယုံကြည်မှုစနစ် belief system သာဖြစ်ပါလိမ့်မယ်သူကေတုကာကအောင်မြင်ဆုံးပုံကိုယ်တွေကိုနှစ်ပေါင်းများစွာလေ့လာပြီးတဲ့နောက်မှာနပိုလီယန်ဟေးကအလွန်လေးနက်တဲ့ကောက်ချက်တစ်ခုကိုချခဲ့ပါတယ်။တမိုင်းကိုပြန်ကြည့်မယ်ဆိုရင်အံ့ဩစရာအမှန်တရားတစ်ခုကိုတွေ့ရပါလိမ့်မယ်။အဲ့ဒါကတော့ကဘာကြီးကိုပြောင်းလဲပစ်ခဲ့တဲ့သူတွေဟာအစမှအရင်းမြစ်တွေငွေကြေးတွေအပြည့်စုံနဲ့စတင်ခဲ့ကြတာမဟုတ်ဘူးဆိုတာပါပဲ။သူတို့ဟာဘလို့မှအရှုံးမပေးဘဲစုပ်ကင်ထားတဲ့အတွေးခေါ်အိုင်ဒီယာတစ်ခုနဲ့ပဲစတင်ခဲ့ကြတာပါ။အရာအလုံးဟာတွေးခေါ်ပုံနီးလန်းကနေပဲမြစ်ဖျားခံပါတယ်။ဘာဖြစ်လို့လဲဆိုတော့အရာတစ်ခုခုကပြင်ပလောကမှာတကယ်တမ်းဖြစ်တည်မလာခင်အချိန်အတန်ကြာကလေးကလူတစ်ယောက်ရဲ့စိတ်ထဲမှာအရင်ဆုံးအစစ်အမှန်ဖြစ်တည်ခဲ့ပြီးသားမို့လို့ပါပဲဒီနေ့တင်ဆက်ပေးတဲ့သင်္ခံ Grow Rich ရဲ့ရဝတ်ချက်တွေကသင်အတွက်တစ်ခုခုအကျိုးရှိစေခဲ့မယ်လို့မျှော်လင့်ပါတယ်အခုလိုမျိုးကိုယ့်ရဲ့စိတ်ဓာတ်နဲ့ဘဝကိုတိုးတက်စေမယ့်အကြောင်းအရာတွေကိုအမြဲလေ့လာခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ channel ကို subscribe လုပ်ထားဖို့မမေ့ပါနဲ့အောင်ဒီဗီဒီယိုလေးကိုကြိုက်နေတဲ့တဲ့ဆိုရင် like ပေးခဲ့ပြီးသင်ရဲ့တငယ်ချင်းတွေထဲမှာလည်းဒီလိုအတွေးခေါ်ကောင်းတွေလိုအပ်နေတဲ့သူရှိရင် share လုပ်ပြီးဝေမျှပေးလိုက်ပါအောင်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြပါမယ်အားလုံးပဲအတွေ့အကြုံအမြင်သစ်တွေနဲ့ကြွယ်ဝချမ်းသာကြပါစေ